relationship တခုတည်ဆောက်ကြတဲ့အခါမှာတန်ရုံးစင်ဖြစ်လာတဲ့အမျှအဲ့ဒီ relationship ကိုရေရှည်တည်မြဲစေချင်ကြမှာပါပဲဘယ်သူမဆိုကိုချစ်သူနဲ့တစ်သက်လုံးလက်တွဲသွားချင်ကြရပဲမဟုတ်လားဒါဆိုရင်ရေရှည်ခိုင်မြဲပြီးတော့နားလည်မှုရှိတဲ့ relationship ကိုတည်ဆောက်ဖို့အတွက်ဆိုရင်ဒါလေးတွေတော့တည်ထားဖို့လိုပါလိမ့်မယ်ခရီးအတူသွားပါတယောက်နဲ့တယောက်အနည်းချက်ဆုံးဖြစ်သွားစေပြီးတော့စိုးတူကောင်းဖက်တစ်သက်လုံးလက်တွဲဖို့စိတ်ကူးတွေဆိုတာခီးသွားတာနဲ့စတာပါပဲခီးသွားတော့ကြုံရတတ်တဲ့အစင်မပြေမှုတွေကချစ်သူအပေါ်အနစ်နာခံလို့တဲ့စိတ်အားကိုးခြင်းတဲ့စိတ်တွေလည်းပိုပြီးဖြစ်လာစေတတ်ပါတယ်နှစ်ယောက်စာတွေးပါမနှက်စာစားတာအစားလက်ထပ်ဖို့ကိစ္စအစိုးဘာလို့နှစ်ယောက်စာထည့်တွေးပေးပါရုပ်ရှင်ကြည့်ဖို့ဆိုရင်တော့ငါကြိုက်မဲ့စကားဆိုတာထက်ငါတို့နှစ်ယောက်လုံးကြိုက်မဲ့စကားဆိုတာမျိုးထည့်တွေးတင်ပါတယ်ဒါဆိုရင်နှစ်ယောက်တသားတည်းဖြစ်ပြီးတော့ဘယ်တော့မှခွဲလို့ဆရာမလိုတော့ဘူးဗျာအနာဂတ်ရည်မှန်းချက်ထားပါတယောက်အိမ်မက်တွေတယောက်ဖွင့်ပြောပြပြီးတော့အနာဂတ်တွေကိုစိတ်ကူးရင်ပါတယောက်နဲ့တယောက်လည်းအဲ့ဒီအိမ်မက်တွေအကောင့်ထဲပေါ်စူးစမ်းဖို့အတွက်ခွန်အားတွေပေးပါနှစ်ယောက်အတူထားတဲ့ပန်းနိုင်တွေရောက်အောင်စူးစမ်းနေရတာနဲ့ပဲလမ်းခွဲဖို့ဆိုတာတော့တွေးမိမှာမဟုတ်ပါဘူးငွေချင်းမိဘအတိုင်းဝိုင်းနဲ့ရင်းနှီးအောင်နေပါဘဝလုံးလက်တွဲဖို့ရည်မှန်းထားပြီဆိုရင်တော့ငွေချင်းတွေမိဘတွေနဲ့ပါတွေ့ပေးထားလိုက်ပေါ့ဗျာနှစ်ယောက်ကြားအဆင်မပြေရလေးတွေဟာတစ်ခါတလေကြာရင်ငွေချင်းတွေဝိုင်းဖြန့်ပြေးပေးတာနဲ့ပြေသွားတတ်ပါတယ်ခက်ခက်ခဲခဲတီးဆောက်ထားတဲ့ relationship တစ်ခုကိုဘာမှမဟုတ်တာလေးအတွက်နဲ့မလိုအပ်ပဲမပျက်စီးစေတော့ဘူးပေါ့ဗျာနောက်ရက်တွေကိုအတူတူကြော်ဖြတ်ပါချစ်သူတတန်းကြာလာတာနဲ့အမျှနောက်ရက်အမောက်ပြောကြရဝင်လာစမြဲပါပဲဒါတွေကြောင့်ပဲပြိုကွဲသွားရစုံရည်ဆိုတာအများကြီးပါတယောက်နဲ့တယောက်ယူသားပြီးတော့နားလည်မှုထားရှိမယ်ကိုယ်လက်တွဲဖို့ယုံကြည်မယ်ဆိုရင်ဒီအတားစီတွေကိုဖျက်ကျော်နိုင်မှာပါကဲဒါဆိုရင်ရန်ဖြစ်တာလေးရှော့ပြီးတော့တယောက်နဲ့တယောက်ဒီထက်ပိုချစ်ဖို့ပိုနားလည်ဖို့ကြိုးစားလိုက်ကြပါတော့ဗျာဒါဆိုရင်လူတိုင်းအားကြရမယ့် relationship တစ်ခုပိုင်ဆိုင်နိုင်မှာကျင်းတည်ပါပဲဗျာဒီဗီဒီယိုလေးကိုကြိုက်တယ်ဆိုရင် like and share လုပ်ပြီးလဲညှို့ပေးလို့ရပါတယ်နောက်ထပ်ဗီဒီယိုတွေကြည့်ရဖို့ဆိုရင်လည်း page လေးကို like လုပ်ထားဖို့ဖိတ်ခေါ်ပါတယ်ဗျာ